လေလိုင်းဘဝရှိတော်ညီကိုမောင်မများချက်တော်သမမိတ်ဆွေများယုံကြည်သူများမယုံကြည်သူများအားလုံးကိုသခင်ယေရှုခရစ်တော်နာမအားဖြင့်မင်္ဂလာမနှက်ခင်ပါလို့နှုတ်ခွန်းဆက်သချင်ပါတယ်ချက်တော်ညီကိုမောင်မတို့အသက်ရှင်တော်နှုတ်ဘတော်ကိုနားထောင်ဖို့ရင်ခံယူဖို့ရင်အားလုံးကိုတပံပြန်လဲဖိတ်ခေါ်ပါတယ်အအိုးဆုံးယေရှုနာမနဲ့ကောင်းချီးပေးပါတယ်ကျမ်းမာခြင်းငြိမ်သက်ခြင်းကောင်းချီးမင်္ဂလာဖြာဖြာကွဲကွာဆောင်းမခြင်းသည်တဲ့နဲ့တိမိသားစုပေါ်မှာတက်ရောက်ပါစေလို့ဆုတောင်းမေတ္တာပို့ပါရစေ။ချစ်တော်ညီကိုမောင်မတို့ကျွန်တော်တို့အသက်ရှင်တော်တို့ဘက်တော်ကိုမနာထောင်ခင်မှာအအူးဆုံးအတူတူကဆုတောင်းကြပါစို့။ကောင်းကြီးမြေကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူ၏တာရမယားကိုချစ်တော်မူတော်ဖဖရာကျေးဇူးတော်ကြီးလာပါれလို့ဝန်ခံပါရစေ။ခေရင်ဆိုးရုပ်တဲ့ကာလမှာမနဲ့တိုင်းလဲတရားသေသနာခံယူခွင့်ရတယ်။ကျေးဇူးတော်ကြီးလာကျေးဇူးတော်ကိုဝန်ခံပါရစေကိုတော်တညာတာလုံးအမောင်ညမှာအကောင်းမှုဆုံးအိတ်ဆက်အနာယူခွင့်ရတယ်တော့မကတာယာတော့မနဲ့ခင်လေးမှာနိုးထားခွင့်အသက်ရှင်ခွင့်အသက်ရှင်တော့အနုဘက်တော်ကိုကြားနာခွင့်ရတဲ့အတွက်ကျေးဇူးတော်ကြီးလာပါတယ်ခုချိန်မှာတန်ရှင်တော်ဝိညာဉ်တော်အုပ်စိုးလေတူထီလေကျွန်တော်နားထောင်မဲ့တရားသီတနာကျွန်တော်တို့ဟောကြားမဲ့တရားသီတနာဟောကြားတဲ့သူရောကြားနာတဲ့သူရောအသက်တာမှာထီမီ၍တည်ဆောက်စရာဖြစ်စေတော်မူပါနောက်ရှက်ဖြစ်စီတတ်သောစာတမ်းမာနကိုယေရှုနာမနဲ့ချီးနှောင်ပါတယ်ကိုယ်တော်ဖျားတတ်ရှင်တော်ဝိညာဉ်တော်ဒီကျွန်တော်တို့ကိုနားလည်စေလေသဘောပေါက်စေလေအတ္တတာမှာထီမီ၍တည်ဆောက်စရာကောင်းကြီးမင်္ဂလာဖြစ်စေပါမိအကြောင်းချိန်တိုင်းကိုကိုတော်လက်တော်ထဲမှာအနံ့တဲ့ခါမှာကယ်တင်ပါရှင်ယေရှုခရစ်တော်နာမအဖြစ်ဆုတောင်းပါ၏အဖဖေရာအာမင်ချစ်တော်ညီကိုမောင်တော်တို့ဒီကနေ့မနေ့အားလုံးနဲ့ဝင်ငှချင်းနဲ့ခေါင်းစဉ်လေးကတော့ဖျားရှိမှအချီးနှီးဖြစ်ခြင်းအပိုင်း၃ပဲဖြစ်ပါတယ်ကျွန်တော်တို့ဖျားရှိမှအချီးနှီးဖြစ်နေတဲ့အရာတွေကျွန်တော်ဆက်တိုက်ဆိုလို့ပြောလာတယ်အပိုင်း1အပိုင်း2ကိုပြောပြီးသွားပြီဒီကနေ့အပိုင်း3ကိုပြောချင်ပါတယ်အပိုင်း3မှာလည်းအချက်နှစ်ချက်နဲ့ခွန်အားပေးချင်ပါတယ်အတူတူကစင်ချင်ခွန်အားယူချင်ပါတယ်ဆိုတော့ပထမတစ်ချက်ကိုပြောမှာဖြစ်ပါတယ်တေချာနားထောင်ပါဖျားရှိမှအချီးနှီးဖြစ်ခြင်းဒီကနေ့ပြောမယ်ပထမတစ်ချက်ကစုတောင်းပြီးတော့မှယုံကြည်ခြင်းမရှိဘဲနေရင်ဖျားရှိမှအချီးနှီးပါဗါတယ်လေစုတော့တောင်းပြီးတော့မှယုံကြည်ခြင်းမရှိဘဲနေရင်ဖျားရှိမှာအချီးနှီးပါကျွန်တော်ကြမ်းချက်လေးတစ်ချက်ဖတ်ပါမယ်ချစ်တော်ညီကိုမောင်မတို့ရှင်မာကုခရစ်ဝင်ခန်းကြီး9အငယ်23ကနေ29ဖြစ်ပါတယ်ယေရှုကလည်းသင်ဒီယုံကြည်နိုင်တယ်လို့ယုံကြည်တော်သူဖြစ်ရင်ခတ်သိမ်းတော်အမှုတို့ကိုတတ်နိုင်သည်ဟုမိန့်တော်မူ၏သူငယ်ဤအဘသည်ချက်ချင်းဟစ်ကြော်၍အကျွန်ုပ်ယုံကြည်ပါ၏သခင်မယုံကြည်သူကိုမဆတော်မူပါဟုမျက်ရည်နှင့်ရှောက်ပြန်လေ၏ထိုအခါလူများတို့သည်စုဝေးလျက်ပြေးလာကြသည်ကိုယေရှုသည်မြင်လျှင်နားပင်၍စကားအတော်နှင့်သူငယ်မှထွက်လောနောက်တစ်ဖန်မဝင်နှင့်ငါအမိန့်ရှိ၏ဟုထုံညစ်ညူတော်နှင့်ကိုဆုံးမ၍မိန့်တော်မူသည်ဖြင့်နှင့်သည်အော်ဟစ်၍အလွန်တောက်မာစေပြီးမှထွက်သွား၏သူငယ်သည်တေတကဲတို့ဖြစ်၏တေပြီဟုလူများဆိုကြ၏ယေရှုသည်သူ၏လက်ကိုကန်၍ခြိကြွတော်မူသည်ဖြင့်သူသည်ထလေ၏ချက်တော်ညီကိုမောင်မတို့ဒီသခင်ယေရှုခရစ်တော်လောကမှာလူစားသည့်ခံတော်ကအဖြစ်ပြက်လေးတစ်ခုဖြစ်ပါတယ်အခုကျွန်တော်ဖတ်သွားတဲ့ဟာကလူရင်းတူရှင်ပြောရမယ်ဆိုလို့ရှိရင်ဖခင်ဖြစ်တဲ့သူတယောက်ကသူ့ရဲ့သားအတွက်လာပြီးတော့မှသခင်ယေရှုစီမှာတောင်းခံတယ်သူ့သားဘာဖြစ်နေလဲဆိုတော့နှက်ဆိုးဆွဲနေတယ်တနည်းပြောမယ်ဆိုရင်မကျမ်းပါဘူးဖြားနေတယ်အဲ့ဒီဖြားနေတဲ့အရာကတာမန်ဖြားတာမဟုတ်ဘဲနဲ့နှက်ဆိုးဆွဲနေတယ်လို့ပြောတယ်နှက်ဆိုးဆွဲနေတဲ့အရာကိုသူ့သားကယေရှုစီမှာမခေါ်လာနိုင်ဘူးယေရှုစီ ठी သူ့သားကမရောက်လာနိုင်ဘူးယေရှုစီရောက်လာတာကဘာလို့လဲဆိုတော့ဖခင်တယောက်ဖြစ်တယ်ဖခင်အဖေလို့တဲ့သူကယေရှုစီမှာလာမှတောင်းခံတယ်သခင်တဲ့ကျွန်တော်ရဲ့သားလေးကိုကူတာတော်မူပါတဲ့အဲ့လိုလားခေါ်တယ်သခင်ယေရှုခရစ်တော်ကသူ့ကိုမေးလိုက်တာသခွန်းပဲသင်ယုံကြည်သလားတဲ့အဖေကိုပြောတာနော်ဖျားနေတဲ့သူတယောက်ကယုံကြည်ဖို့နေနေတတာသူ့မှာကအတိစိတ်တော့မရှိတော့ဘူးလေကလေးမှာကဒါကြောင့်ယုံကြည်ခြင်းကကိုယ်တိုင်မရှိရင်လေဒီပါလေတဆင့်ခံစုတောင်းပေးတဲ့သူမှာရှိဖို့လိုတယ်ဒါကိုကျွန်တော်နားလည်ရမယ်နော်ခဏနေအတိစိတ်ပြောမယ်အဲ့လိုပြောတဲ့အခါမှာဖခင်လို့တဲ့သူကယေရှုကိုဘယ်လိုပြောလဲဆိုယုံတော့ယုံတယ်တဲ့ဒါပေမဲ့အားလုံးမယုံနိုင်ဘူးတဲ့အားလုံးမယုံနိုင်တာကိုတဲ့သခင်ယေရှုမှဆပါလို့မျက်ရည်မျက်ခွက်နဲ့ပြန်သခင်ယေရှုကိုပြောတယ်တဲ့အဲ့ဒီခါမှာယေရှုကတကယ်ပဲအဲ့ဒီသူငယ်ထဲကနှက်ဆိုးကိုနင်းထုတ်လိုက်တယ်နင်းထုတ်ပြီးတော့မှ
ကျမ်းမာစေတယ်လို့ပြောတယ်။ဟာလေလုယာ။ဒီနေရာမှာကျွန်တော်တို့သင်ခန်းစာသင်ခန်းစာယူစရာအများကြီးရှိပါတယ်ချက်တော်ညီကိုမောင်တော်မတို့။ပထမတစ်ချက်စုတောင်းပြီးရင်ယုံကြည်ရမယ်ဆိုတာကိုကျွန်တော်တို့ခံယူရတယ်။ Okay နော်။ဗာတယ်လေ။စုတောင်းပြီးရင်ယုံကြည်ရမယ်။များတော့အဖြစ်ကျွန်တော်တို့ကစုတော့တောင်းတယ်ဒါပေမဲ့မယုံသင်္ကာဖြစ်နေတယ်။မယုံချင်ဘူးကျွန်တော်စိတ်ထဲမှာ။အဲ့လိုဆိုရင်ကျွန်တော်အသက်တာမှာဘာဖြစ်လာမလဲ။ဘာမှမဖြစ်လာဘူးချက်တော်ညီကိုမောင်မတို့။ယုံကြည်ခြင်းကဒါလင်တင့်ကိုကယ်တင်သွားတာဖယားသခင်ကတင့်ရဲ့ယုံကြည်ခြင်းကိုကြည်ပြီးတော့မှတင့်ကိုကယ်တင်သွားတာဖြစ်တယ်ဒါကများတော့နေရာမှာပေါ့လေဒါပေမဲ့တချို့တော့နေရာမှာတင့်ယုံကြည်ခြင်းမရှိပေမဲ့လေဖယားသခင်ရဲ့အခွင့်တော်အားဖြင့်တင့်ကျမ်းမာလာတာတွေလည်းရှိတယ်ကျင်းသာထဲမှာအဲ့လိုတာတကားတွေရှိတယ်ဒါပေမဲ့များတော့အားဖြင့်ရခိုင်နှုန်းတရားထဲမှာ10ယောက်ထားမှ10ယောက်ထဲမှာ10ယောက်လောက်ကယေရှုကအဓိကယုံကြည်ခြင်းကိုပဲကြည်လာတော့မှန်တယ်ယုံကြည်ခြင်းရှိသလားယုံကြည်ခြင်းရှိသလားတင့်ရဲ့ယုံကြည်ခြင်းနေတင့်ကိုကယ်တင်ပြီဆိုမှပြောတာကအများဆုံးဖြစ်တယ်ဒါပေမဲ့တင့်ယုံကြည်ခြင်းရှိသလားလို့မမေးဘဲနဲ့ယေရှုဒါရိုက်ကိုပေးကိုသပေးတဲ့လူနာမရှိဘူးလားဆိုရှိပါတယ်ဒါတော့သခင်ယေရှုခရစ်တော်ရဲ့အခွင့်တော်ပေါ့ဖခင်သခင်လုံနိုင်ခြင်းကိုဖော်ပြတယ်ဒါပေမဲ့ကျွန်တော်တို့ဒီကနေ့အဓိကပြောချင်တာကယုံကြည်ခြင်းရှိဖို့လိုတယ်ဆိုတဲ့အရာကိုအဓိကပြောချင်တာတမန်ကျမ်းစာထဲမှာသခင်ယေရှုခရစ်တော်ကလူတွေကိုကူတာပေးတဲ့အခါမှာယုံကြည်ခြင်းကိုကြည်ပြီးတော့မှအဓိကကူတာပေးတာတော့အများဆုံးပဲဖြစ်တယ်အများဆုံးပဲဒီနေရာမှာကျွန်တော်တို့ကိုဆုတောင်းလိုက်တဲ့အရာကိုကိုယုံကြည်ခြင်းရှိရမယ်ဆိုတဲ့ဟာကပထမအဦးဆုံးသင်ခန်းစာဖြစ်တယ်ဆုတော့တောင်းပြီးတော့မှမယုံမကြည်နေလို့ရှိရင်ဘုရားရှိခိုးမှာဘာမှမထူးပါဘူးအချီးနှီးပါပဲချစ်တော်ညီကိုမောင်တော်တို့ဒီနေရာမှာကျွန်တော်နောက်ထပ်သင်ခန်းစာတစ်ခုယူသေးခြင်းတယ်အဲ့ဒါကတော့ဖြားနေတဲ့ကာယကံရှင်ကိုယ်တိုင်ကစုမတောင်းနိုင်တဲ့အခါမှာတဆင့်ခံစုတောင်းတဲ့သူကယုံကြည်ခြင်းရှိရပါတယ်။ဗါတယ်လေ။ဖြားနေတဲ့ကာယကံရှင်ကစုတောင်းဖို့ရန်အတွက်သူ့မှာအသိစိတ်တော်မှာပျောက်ကုန်ပြီးမိုးမေ့နေတဲ့အခါမှာသူစုမတောင်းနိုင်တဲ့အခါမှာတဆင့်ခံစုတောင်းတဲ့သူတွေကယုံကြည်ခြင်းရှိရပါတယ်။ဒီနေရာမှာဘာကိုတွေ့တယ်လဲ?ချစ်တော်ညီကိုမောင်မတို့ဒီမှာထူးထူးဆန်းဆန်းတစ်ခုတွေ့တယ်နော်။အဲ့ဒါကတော့သူငယ်ရဲ့အဘ Okay ဗါတယ်လေ။သူငယ်ရဲ့အဘဖြားနေတာကဘာလို့လဲဖြားနေတာကသူငယ်ယုံကြည်ခြင်းရှိတာကဘာလို့လဲဖခင်သူငယ်မှာယုံကြည်ခြင်းရှိတယ်လို့ကျမ်းစာပြောလားမပြောဘူးနော်သူငယ်ကဟိုမှာနှက်ဆူဆွေးနေတာသူအတိစိတ်တော့မရှိတော့ဘူးဆိုတော့သူစီမှာသူငယ်ဆုတောင်းတာလားမဟုတ်ဘူးဘသူဆုတောင်းတာလဲသူငယ်ရဲ့ဖခင်ဒါပေမဲ့ဖြားတဲ့သူကဘာလို့လဲသူငယ်နော်သူငယ်ဒါကြောင့်ဖြားနေတဲ့သူဖြစ်နေတဲ့သူကတယောက်နှက်ဆူဆွေးနေတဲ့သူကတယောက်ယုံကြည်ခြင်းရှိတဲ့သူကဘာလို့လဲတဆင့်ခံဆုတောင်းတဲ့သူရှင်းနေတော့ရှင်းနေတော့ဒါကြောင့်ချစ်တော်ညီကိုမောင်မတို့ကျွန်တော်တို့တဆင့်ခံဆုတောင်းလို့ရတယ်တဆင့်ခံဆုတောင်းတဲ့အခါမှာအဲ့ဒီတဆင့်ခံဆုတောင်းတဲ့သူကယုံကြည်ခြင်းရှိရတယ်ကျွန်တော်တို့ယုံကြည်ခြင်းမရှိဘူးလို့ကိုထင်လို့ရှိရင်ဘုရားသခင်ကိုဆုတောင်းလို့ရသေးတယ်အဲ့ဒါကတတိယသင်္ကန်းစာအခုဒုတိယသင်္ကန်းစာကျွန်တော်တို့ရတာကတဆင့်ခံဆုတောင်းတဲ့သူတွေယုံကြည်ခြင်းရှိတယ်ယုံကြည်ခြင်းရှိတဲ့အခါမှာဘုရားသခင်ဒီအဲ့ဒီအရာကိုဖြစ်ထွန်းစေတယ်ဆိုတာကျွန်တော်တို့သိရတယ်ဟာလေလုယာဒါကြောင့်တခါတလေကြာရင်ကာယကံရှင်ကယုံကြည်ခြင်းမရှိပေမဲ့ကာယကံရှင်ကယုံကြည်သူမဟုတ်ခဲ့ရင်တောင်မှတဆင့်ခံဆုတောင်းတဲ့သူကယုံကြည်ခဲ့တယ်တဆင့်ခံဆုတောင်းတဲ့သူကယုံကြည်ခြင်းပြည့်နေတယ်ဆိုရင်ဘုရားသခင်စီမှာတောင်းတဲ့အရာတွေဖြစ်လာနိုင်တယ်ဆိုတဲ့ဟာကိုကျွန်တော်ဒီကနေခွန်အားပေးခြင်းနဲ့ကျွန်တော်ထွင်ပြီးမှပြောနေတာမဟုတ်ဘူးတမန်ကျမ်းစာထဲမှာအဲ့ဒီတာတကကိုယူပြီးတော့မှသင်ခန်းစာယူခိုင်းစေခြင်းတာသူငယ်ရဲ့အဘကယုံကြည်ခြင်းရှိတဲ့အခါမှာအဲ့ဒီသူငယ်ကပျောက်သွားတယ်လို့ကြားတယ်တိရတယ်ကျွန်တော်ကျမ်းစာအဖြစ်ဒါပေမဲ့နောက်ဆုံးတစ်ခုကကျွန်တော်ဖက်ပြီးမှသင်ခန်းစာယူရတာကသူငယ်ရဲ့အဘမှာယုံကြည်ခြင်းရှိတယ်တဲ့ရှင်မာကုခရစ်ဝင်ခန်းကြီး9ငယ်23ကနေ29ထဲမှာဘယ်လိုသက်ခွန်ပြောလဲဆိုရင်အကျွန်ုပ်ယုံကြည်ပါ၏တဲ့မယုံကြည်သူကိုမာဆတော်မူပါဟုမျက်ရည်နဲ့ရှောက်ပြန်လေတနည်းအားဖြင့်ဒီဖခင်လုံးတဲ့သူကယုံတော့ယုံတယ်တဲ့ဒါပေမဲ့တချို့နေရာတွေမှာမယုံတာတွေရှိတယ်မသင်္ကာတာတွေရှိတယ်အားနည်းတာတွေရှိတယ်တဲ့အဲ့ဒီအားနည်းတာကိုယေရှုခရစ်တော်မဆတော်မူပါလို့တခါတည်းဆုတောင်းလိုက်တယ်ကျွန်တော်တို့သင်ခန်းစာယူစရာအင်မတန်ကောင်းပါတယ်ချစ်တော်ညီကိုမောင်မတို့တခါတလေကျွန်တော်တို့တဆင့်ဆုတောင်းခံတဲ့သူတွေကိုယ့်ရဲ့သားအတွက်ဆုတောင်းတဲ့မိခင်တွေဖခင်တွေကိုယ့်ရဲ့မိဘအတွက်ဆုတောင်းတဲ့သားသမီးတွေကိုယ့်ရဲ့အိမ်သူအိမ်သားတွေအတွက်ဆုတောင်းခံတဲ့သူတွေအဲ့ဒီလူတွေကယုံကြည်ဖို့လိုတယ်ဒါပေမဲ့တခါတလေကျွန်တော်တို့ကမယုံကြည်နိုင်တဲ့အရာတွေရှိတယ်မဖြစ်လာတဲ့အခါမှာမယုံကြည်နိုင်တာကိုလည်းဘုရားသခင်မဆပါဆိုပြီးမှတခါတည်းဆုတောင်းလို့ရတယ်โอเคနော်ဒါကိုနားထောင်ပါဒါအင်မတန်ကောင်းတဲ့အရာဖြစ်တယ်
ကျွန်တော်တို့တင်းအောင်ဆရာတွေကိုယ်တိုင်ကတခါတလေမယုံကြည်နိုင်နဲ့မတင်ကြတဲ့အရာတွေတခုတခုရှိလာတတ်တယ်။အဲ့ဒီအရာတွေရှိလာရင်ကျွန်တော်တို့ကချက်ချင်းဆိုသလိုဘုရားသခင်ကိုဆုတောင်းတယ်။ဘုရားသခင်ကျွန်တော်မယုံတင်ကဖြစ်နေတဲ့အပိုင်းတွေကိုကိုတော်ဘုရားယုံကြည်ခြင်းပေးတော်မူပါ။ဘာကြောင့်လဲကျမ်းစာထဲမှာပြောတယ်လေယုံကြည်ခြင်းတောင်မှဘုရားသခင်ပေးတယ်တဲ့ဟာလေလုယ။ဒါကြောင့်ယုံကြည်ဖို့ရန်အတွက်ဘုရားသခင်ကိုဆုတောင်းပါ။တင်မယုံကြည်နိုင်ဖြစ်ရင်လည်းယုံကြည်နိုင်အောင်တင်ကိုယ်တိုင်ယုံကြည်ခြင်းခွန်အားရှိအောင်ဆုတောင်းလို့ရတယ်။အာမင်။ဆိုတော့ဒီနေရာမှာကျွန်တော်တို့အဖေဖြစ်တဲ့သူကတားအတွက်နတ်ဆိုးဝင်နေတဲ့တားအတွက်လာဆူတောင်းခံတဲ့နေရာမှာသင်္ကန်းစာ3ချက်တော့မှကျွန်တော်တို့ယူသွားတယ်ပထမတစ်ချက်ကဗါတယ်လေဆူတောင်းပြီးတာနဲ့ယုံကြည်ခြင်းရှိကိုရှိရမယ်โอเคနော်နံပါတ်1တစ်ချက်ကတဆင့်ခံဆူတောင်းတဲ့သူကယုံကြည်ခြင်းရှိရင်ဆူတောင်းခံတဲ့သူတက်တာလာနိုင်တယ်ဒါလည်းကျွန်တော်တို့သင်္ကန်းစာယူသွားတယ်နံပါတ်3ကတဆင့်ခံဆူတောင်းတဲ့သူကယုံကြည်ခြင်းမရှိတဲ့အခါမှာယုံကြည်ခြင်းရှိအောင်ပြန်တခါတောင်းလျှောက်လို့ရတယ်အတနာခံလို့ရတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ခံယူသွားတယ်ဒီຢာတွေကကျွန်တော်တက်တာမှာဖြစ်နေတဲ့အရာတွေပဲဒီຢာတွေကိုတေချာလေးခံယူပြီးတော့မှကျွန်တော်တို့နားလည်အောင်ကျွန်တော်အတ္တမှာတတ်ရှင်တော်ဝိညာဉ်တော်အလင်းပြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တို့လည်းတယောက်ပြီးတယောက်ကိုယ်တိုင်အဲ့လိုဆုတောင်းပါတန်ရှင်တော်ဝိညာဉ်တော်အလင်းပေးပါစေလို့ဒီနေရာမှာကျွန်တော်အဓိက main ပြောချင်တဲ့စကားလုံးတစ်လုံးကိုပြန်ပြောမယ်နော်ဆုတောင်းပြီးပြီမယ်ယုံကြည်ခြင်းမရှိဘဲနေရင်ဖျားရှိမှာအချင်းဤပါယုံကြည်ခြင်းတာအဓိကပါဆုတောင်းတာလူတိုင်းတောင်းတတ်ပါတယ်။ဟောနေ့တိုင်းဆုတောင်းတယ်ညတိုင်းဆုတောင်းတယ်အဆုတောင်းလာတာနှစ်သုံးနှစ်ရှိပြီ။ဘာကြောင့်ဖျားသခင်ကနားမညောင်းတာလဲ။များတော့အဖြစ်ကျွန်တော်တို့မယုံလို့လေ။ဆုတောင်းတာကိုကျွန်တော်တို့ကအလုတ်တစ်ခုလုံးထင်ထားမှလုပ်နေရတယ်။တကယ်တမ်းလက်တွေ့မှာကျွန်တော်တို့ကဘာဖြစ်လဲ။တက်တည်မရှာဘူးတက်တည်မရှာဘူး။အားလုံးကိုကျွန်တော်တာရကတေးသေးလေးတစ်ခုပြန်ပေးမယ်နော်။အေလိယကိုမမိလားပရောဖက်အေလိယကိုသိလားပရောဖက်အေလိယလူတိုင်းသိမယ်နော်အေလိယဆိုတာကတမဟောင်းမှာပရောဖက်တွေအားလုံးရဲ့စံချိန်ပဲသူကပရောဖက်အေလိယကိုမီပရောဖက်လို့လည်းခေါ်တယ်ဘာကြောင့်လဲသူကမီနဲ့ဆုတောင်းလိုက်တာနဲ့ကောင်းကင်အောင်နေမီကြတာလေတစ်ချိန်တုန်းကဒီပါလေပရောဖက်အေလိယကကရမီလာတောင်ပေါ်မှာဒီဘာလာပရောဖက်တွေနဲ့ရှင်ပြိုင်ပြီးတော့မှနောက်မှာပေါ့နော်မိုးမရွာတာကိုမိုးရွာအောင်သူဆုတောင်းတယ်လေဟုတ်တယ်နော်မိုးမရွာအောင်မိုးမရွာတာကိုသူမိုးရွာအောင်သခင်ဘုရားရှင်မှာဆုတောင်းတယ်ချက်ချင်းဆုတောင်းတာနဲ့မိုးရွာတာလားမဟုတ်ပါဘူးသုံးချိန်တိုင်တိုင်သွားပြီးတော့မှသူ့ရဲ့ငယ်သားကိုသွားကြည့်ခိုင်းနေတဲ့ဒီနေရာမှာကျွန်တော်အတိအကျအားလုံးကိုပြောပြချင်တာကပရောဖက်အကြီးစားဖြစ်တဲ့အေလိယတော်မှဆုတောင်းရင်းနဲ့ဆုတောင်းရင်းနဲ့သူ့ရဲ့ငယ်သားကိုသွားမှတက်တေရှာခိုင်းတယ်ဆူတခါတောင်းပြီးသူငယ်သားကိုတော့ပြောတယ်နေသွားကြည့်တဲ့တိမ်နေရှိလာလားလို့မိုးရွာတဲ့အချိန်နေရှိမရှိသွားကြည့်တဲ့ငါအခုဆူတောင်းလိုက်ပြီတဲ့သူတငယ်ကသွားကြည့်တဲ့အခါမှာဘာမှမရှိဘူးတိမ်တစ်စက်မှမရှိဘူးမဖြစ်ဘူးတဲ့တခင်းနဲ့ဘာမှမရှိဘူးတဲ့အဲဆိုရင်နားတော့သလားဆူမတောင်းတော့ဘူးလားမတောင်းတာမဟုတ်ဆက်တောင်းတယ်နော်အေလီယာဆက်တောင်းတယ်နော်ဆက်တောင်းပြီးတော့မှသူတငယ်ကိုပြန်ပြောတယ်သူရဲ့ဂျုံပေါ့လေသွားတယ်သွားကြည့်စမ်းတဲ့တိမ်နေထွက်လာပြီလားမိုးရွာတော့မလားတဲ့ငါဆူတောင်းလိုက်ပြီတဲ့အဲသူတငယ်ကသွားကြည့်တဲ့အခါမှာတိမ်တော့ထွက်လာပြီတဲ့ဒါပေမဲ့လက်တဆုပ်စာတော့ပဲတွေ့တယ်တဲ့ကောင်းကင်တစ်ခုလုံးကောင်းကင်တစ်ခုလုံးမှာတိမ်ကလက်တဆုပ်စာတော့တွေ့တယ်တဲ့အဲ့တော့အေလိယကရွာတော့မယ်ဆိုတာသူသိတယ်ဆက်ပြီးဆုတောင်းတယ်တကယ်လေဆက်ဆုတောင်းတဲ့ခါမှာအဲ့ဒီတိမ်လက်တဆုပ်စာအားဖြင့်ဖြန့်ကျက်သွားတာကောင်းကင်တစ်ခုလုံးမိုးမောင်သွားတယ်မောင်ပြီးတော့မိုးကြီးမိုးကောင်းရွာလာတယ်ဟာလေလုယာဒီနေရာမှာကျွန်တော်ခွန်အားပေးချင်တာကဆုတောင်းပါဒါပေမဲ့ဆုတောင်းတဲ့အခါမှာယုံကြည်ခြင်းမပြတ်သွားပါစေနဲ့ဆုတောင်းရင်းနဲ့တက်သေးရှာပါဘုရားသခင်နားညောင်းပြီလားမနားညောင်းဘူးလားဆိုတော့အတ္တတာမှာတက်သေးရှာပါတက်သေးရှာပါကျွန်တော်ဒီနေရာမှာနောက်ထပ်တက်သေးလေးနည်းနည်းခံပေးချင်တယ်ချစ်တော်ညီကိုမောင်မတော်မနစ်တနေ့ကပဲပူပူနွေးနွေးပဲရှိသေးတယ်လူငယ်တစုကတရုတ်ပြည်မှာအလုံးလုံးနေတယ်နာမည်တော့မပြောတော့ဘူးနေရာလည်းကျွန်တော်မပြောတော့ဘူးတရုတ်ပြည်မှာတော့ကျွန်တော်သိတယ်လူငယ်တစုကတရုတ်ပြည်မှာအလုံးလုံးနေတယ်ညာဤတန်လန်ကျွန်တော်ကိုဗီဒီယိုခေါ်လာတယ်လူငယ်တယောက်ကဆရာကြီးတဲ့ကျွန်တော်တို့အဲထဲမှာလူငယ်တယောက်ကအကျော်ဆွေးနေပြီတဲ့ဆူတောင်းပေးပါအောင်တဲ့ကျွန်တော်ဗီဒီယိုခေါ်ကြည့်လိုက်တော့အဲ့ဒီလူငယ်ကတကယ်ကိုမဟုတ်တော့ဘူးတကယ်ကိုတိတ်မဟန်တော့ဘူးပေါ့တကယ်စိုးရိမ်ရတဲ့အခြေအနေဖြစ်နေတယ်ကျွန်တော်လဲကျွန်တော်ကိုးကွယ်တဲ့ဖခင်တတ်နိုင်တယ်ဆိုတဲ့အကြောင်းကိုသူတို့ပြောပြပြီးတော့မှဆူတောင်းပေးလိုက်တယ်သူတို့လဲယုံကြည်သူတွေပါပဲဒါပေမဲ့သူတို့ကဆရာတရားဒီနာကိုအမြဲတမ်းနားထောင်တဲ့အခါမှာယုံကြည်ခြင်းနဲ့ဆရာကိုဆုတောင်းဖို့ရန်အတွက်အလာခေါ်တာသူတို့လည်းသိတယ်ဆရာကဘုရားရဲ့ကျွန်ဆိုတာဘုရားသခင်ပဲတက်နိုင်တယ်ဆိုတာသိတယ်ဒါကြောင့်ဘုရားကျွန်ကနေတဆင့်ဆုတောင်းခံဖို့ရန်အတွက်သူတို့ဆရာကိုလာခေါ်တဲ့အခါမှာဗီဒီယိုခေါ်တဲ့အခါမှာဆရာဆုတောင်းပေးတယ်ဆုတောင်းပေးတဲ့အခါမှာပထမဆုတောင်းတဲ့အခါမှာ
bama tei matu chavo. Duria ta kapian su taun ne kama togolo ace piro ma povi ma su yin yad lo pia lare. Akuna genero tama chenza tea lumuli, ne su tredo me su le kama tunge go bapile. Tunge ye ko kana go tauma ze biro ma ne su a tredo are su le tango, geno ara o toad dia. Ei lunge lea ace toare togolo ace toare. Tatia ta ka su taun kane kama. Ei pio rare, nu nu tu tu ne ei pio rare. Manepia molin la recama, tata lare. Pion pion line seasi la viroma video coco viroma tati cane. Piarchi e cizro o chimuanetu. Seale ton ten tenare ton ten bilade. Halleluia, cizro vece doni gumaru, piarchi attachin ezra, truve tati yara mo, geno curenga tati yakere. Halleluia, halleluia. Cizro gila barelu un camare. Geno sutan bilalu tu tata rara mohobau. พญาทခင်ตู้กูตาไปตัวราဖြစ်ပါတယ်ဒါကြောင့်ကျွန်တော်ခဏခဏသူတို့ပြောပြတယ်လူငယ်တစုကိုဖญาทခင်ကိုကျေးဇူးတင်ရပြီဆရာကဖญาရဲ့ကြုံပဲဖြစ်တယ်တဆင့်ခံလုပ်ပေးတဲ့သူပဲဖြစ်တယ်စူတောင်းကူညီတဲ့သူပဲဖြစ်တယ်ဒါကြောင့်အဲ့မှာရှိတဲ့တငယ်ချင်းတွေရဲ့ယုံကြည်ခြင်းအားဖြင့်ဆရာတို့ရဲ့ယုံကြည်ခြင်းအားဖြင့်အဲ့ဒီဘာလဲတကက်လုံးဝဖြားနေတဲ့အကျိုးဆွေးနေတဲ့လူငယ်လေးသူလ
မပြောနိုင်လားအဲ့လိုဖြစ်နေဒါပေမဲ့သူ့မှာယုံကြည်ခြင်းလေးရှိတယ်သူကမန်းကတန်းနဲ့អော်တယ်လို့ပြောတယ်သူဖြားတဲ့ခါမှာဆရာကိုခေါ်မှအမြန်ဆုတောင်းပေးပါဆိုမှဒီနေရာမှာကျွန်တော်ခွန်အားတစ်ခုရသွားတာကပထမဦးဆုံးအခက်ခဲကြုံတဲ့ခါမှာသူဘာကိုသွားတတိယလဲဆိုဆရာဒီပါလဲဖះကိုသွားတတိယတယ်ဆရာကိုခေါ်မှဆုတောင်းဖို့သူတတိယတယ်ကျွန်တော်ပထမဦးဆုံးဆုတောင်းပြီးလိုက်တာနဲ့သူတို့ပြောသေးတယ်စေယုံသွားပါလားစေယုံတော့ပြပါလားဒီလောက်ထိဖြစ်နေတာစေယုံပြဖို့ဘုရားသခင်အလိုတော်ရှိတယ်နော်ဆုတောင်းပြီးမှစေယုံမပြဘဲနဲ့မလုံနဲ့လို့ကျွန်တော်ပြောတဲ့အခါမှာသူတို့ကဘယ်လိုပြန်ဖြေလဲဆိုတော့ဆရာရေးတယ်ဆရာကျွန်တော်တို့ကတရုတ်ပြည်မှာနေတဲ့အတွက်အဆင်မပြေဘူးတဲ့တွားဖို့ရန်အတွက်ကုံကုံပြောမယ်ဆိုလို့ရှင်တရုတ်ပြည်မှာနေခဲ့တာကျွန်တော်လည်းနေခဲ့တာပဲဒါပေမဲ့တကယ်လဲစေယုံသွားတဲ့အခါမှာအဆင်မပြေဘူးဖမ်းချုပ်တာဘာတွေရှိနိုင်တယ်မြန်မာလူမျိုးတွေကိုပေါ့လေနော်ဆိုတော့လောလောဆယ်သူတို့နေထိုင်တဲ့အခါမှာအထောက်ထားပါညာမဲ့နေတဲ့သူတွေပါရင်လုံးဝဖမ်းတာပဲဆိုတော့ကျွန်တော်လည်းတကယ်သူတို့ကိုတနာသွားတယ်တကယ်စိတ်ထဲကနေတကယ်သူတို့အတွက်ဆုတောင်းတယ်သူတို့လည်းလှုပ်ဆရာရှိတဲ့အကုံလှုပ်ပြီးသွားပြီဘာမှမတတ်နိုင်တော့လို့ပါဖြစ်လေလက်ပန်းကြသွားမှဗာလေဆရာကိုဖုန်းဆက်ပြီးမှဆုတောင်းခိုင်းတာဆိုတော့ဆရာသူတို့ကိုခွန်အားပေးတယ်လူတွေရဲ့အဆုံးဟာဘုရားသခင်ရဲ့အစာပြုခြင်းဖြစ်တယ်ဟာလေလုယာလူတွေရဲ့အဆုံးဟာဘုရားသခင်ရဲ့အစာပြုခြင်းဖြစ်တယ်မဟုတ်ရင်ကျွန်တော်တို့လှုပ်လိုက်လို့ကောင်းသွားလို့ရှိရင်ငါလှုပ်လိုက်လို့ကောင်းသွားတယ်လို့ခံယူမှလူတွေကလေဒါပေမဲ့ငါမလုံနိုင်တော့ဘူးငါအကြံဉာဏ်အားလုံးကုန်ပြီဘာမှမလုံနိုင်တော့ဘူးအဲ့ဒီချိန်မှာဖះကိုအားလုံးပုံအပ်လိုက်တဲ့အခါမှာအံ့ဩပွေဖြစ်လာတယ်တကယ်အံ့ဩပွေဖြစ်လာတာဆုတောင်းတာ3ခါတောင်တောင်းခဲ့ရတယ်3ခါဆုတောင်းလိုက်တဲ့အခါမှာတကယ်အဲ့ဒီလူငယ်လေးကနှွိနှွိထွိထွိနဲ့အိပ်ပျော်သွားတယ်မနဲ့မိုးလင်းလာတော့တကယ်ပြုံးပြုံးနဲ့တတိလာခံတယ်ဂျေဆုတော်ကြီးလာပါတယ်လို့ကျွန်တော်ဝန်ခံပါတယ်ကျွန်တော်လည်းတတိရတယ်သူတို့လည်းတတိရတယ်ဒါကြောင့်ဒီနေရာမှာဆုတောင်းပြီးပြီမဲ့ယုံကြည်ခြင်းမရှိဘဲနေရင်ဘုရားသခင်မှာစီမအချီးနှီးပဲလို့ကျွန်တော်ပြောပြချင်တယ်။ယုံကြည်ခြင်းရှိတဲ့ဆုတောင်းခြင်းကဘုရားသခင်နားညောင်းတဲ့ဆုတောင်းခြင်းဖြစ်တယ်။အဲ့လိုပြောလိုက်လို့လူတိုင်းကျွန်တော်တို့ဆုတောင်းတိုင်းမှာကျွန်တော်တို့အနာရောဂါအားလုံးပျောက်မယ်လို့ကျွန်တော်ပြောတာမဟုတ်ဘူး။ကျွန်တော်ရှိမှတခါပြောပြီးပြီ။ဘုရားသခင်ရဲ့အလိုတော်အတိုင်းတင့်ရဲ့ဆုတောင်းတန်ကိုနားညောင်းမှာဖြစ်တယ်။တခါတလေကျရင်ကျွန်တော်တို့ကပေါ်လူလို့ဖြစ်နေတတ်တယ်။ပေါ်လူကအဖျားပျောက်ဖို့၃ခါတောင်ဆုတောင်းတယ်ဒါပေမဲ့မပျောက်ဘူးဒါပေမဲ့သူအသက်ရှင်နေသေးတယ်လုံလောက်တဲ့ဂျေဇုတော်သူခံစားရတယ်ရေရှည်ရှည်ဝေးဝေးခံစားရမယ့်ယောဂါသူ့မှာရှိတယ်ပေါ်လူမှာတည်တိုင်အောင်သူတည်သွားတာပဲဒီယောဂါဒါပေမဲ့ဘုရားသခင်ကသူ့ကိုလွတ်ချင်းခွင့်ပေးတယ်ဘာလွတ်ချင်းခွင့်လဲဆိုတော့ယောဂါရှိပေမဲ့လေဘုရားဘုန်းတော်ထင်ရှားတဲ့အတ္တတာဖြစ်စေတယ်ဟာလေလုယာဆိုတော့တယောက်နဲ့တယောက်မတူဘူးနော်ချစ်တော်ညီကိုမောင်တော်တို့တယောက်နဲ့တယောက်မတူဘူးဖယားသခင်ရဲ့အလိုတော်အတိုင်းတင့်ကိုအကောင်းဆုံးပို့ဆောင်လိုက်မယ်အာမင်ဒါကပထမတစ်ချက်ဖြစ်ပါတယ်ဆုတောင်းပြီးတော့မှယုံကြည်ခြင်းမရှိဘဲနေရင်ဖယားရှိမှအချီးနှီးပါတဲ့နော်ဆိုတော့နှစ်ပတ်နှစ်ဒီကနေ့ပြောမယ့်နှစ်ပတ်နှစ်တစ်ချက်ကိုကြည့်အောင်ဒီနေ့ပြောမယ့်နှစ်ပတ်နှစ်တစ်ချက်ကကျမ်းစာဖတ်ပြီးတော့မှကျမ်းစာဖတ်ပြီးတရားသေးသနာနားထောင်ပြီးမလိုက်လျှောက်ဘဲနေရင်ဖယားရှိမှအချီးနှီးပါလို့ခွန်အားပေးခြင်းနဲ့ရှင်ရာကုတ်ဩဝါဒစာခန်းကြီး1အငယ်22ကနေ24ကိုလက်ဖြား၍နှုတ်ကပတ်တရားကိုနာယုံမြတာပြုတော်သူမဟုတ်တရားကိုကျင့်တော်သူဖြစ်ကြလောတရားကိုမကျင့်ဘဲနာယုံမြတာပြုတော်သူမိဒီက
man nai mimi pagri mian na go chi do tu ni tu yi a chao mu ga ko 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 chi bi ma a cha ro twa yi mimi a sin ta dan go chat chin me yo ta e chat daw ni go ma ma ro di ka ni sa ga duriya ta khon go a mye ne na long twe ma jian sa le phat de su le taung le ni tan sa ya ro kho le ta ya di tana le na thong ni de dai mai atat ta ma phlo phle phit ni de ma lai shao bu ta ya ro na thong bi ro ma ta ya na thong da na thong be di phe na na thong ho be na twa เจ้นษาแลผัดเดบะแซ่มาเว้ผัดเดบะแซ่มาเว้ผัดพี่บะแซ่มาเว้ตรั่นเปลี่ยนผัดตัวเลยอัตตตาแท้มามะซีเซมูดาโซโลษิญจนเราเจ้นษาผัดนี่ดาตะยาหน้าถองนี่ดาบาทูมาเลยพยาชีมาฉีนี้บาเว้อฉีนี้บาเว้จนอเมยเปล่าเลยตะยาตีดาหน้าถองเนี่ยเจ้นษาผัดเดปี้มะไล่ชอกบูสุญิงขาวจีคริยะเว้ผิดเมขาวเว้จีล่ะเมตะมาตะยาเยปัญญาเว้ธรรมปัญญาเว้ตินตูล่ะเมติ้นตะตากะ ตีตีตัวได้คํามาแล่นช่องลงเหมี่ยวกองจีนี่ได้คํามาตะแล่นช่องไล่ดาเนี่ยฉ่อเลยรั่วมั้ยถ้าจ้องเราอัตตตาเท่มาเจ้นษาผัดพี่เตียาเตตนานาถองนี่ได้ตูฤจ้องอเมยเปล่าเลยฤจ้องกรุ๊ปเท่มาณีได้ตูฤเตียาเตตนานาถองนี่ได้ตูฤจ้องดีกะนี้ป่ายออกเสร็จตันก่อดาตะถองจอตะถองจอเว้ณีได้นาถองนี่ได้ตูอ่ะหลูป้องตะถองจอนาถองนี่ได้เท่มาจ้องเราเบเนยอกก็เล็ดตุ่ยจ้องอัตตตามาไล่ช่องนี่พี่เลยจ้องอเมยได้ซูใหญ่น่ะอ่ะดา ကျွန်တော်ဟောတဲ့တရားဒေသနာကိုလူအများကြီးနားထောင်တာကျွန်တော်ပြောပါတယ်။ဘာကြောင့်လဲလူပုံမြများများနားထောင်လေလေလူတွေကပါဖြစ်လဲ။တရားကြားရလေလေပဲ။ဒါပေမဲ့ကျွန်တော်ပို့ပြီးတော့မှစုတောင်းချင်တာကနားပဲနားထောင်တဲ့သူမဟုတ်ပါစေနဲ့အတ္တတာမှာတကယ်ပြောင်းလဲတဲ့သူဖြစ်စေပါလို့ကျွန်တော်အမြဲတမ်းစုတောင်းတဲ့ဘုရားရှင်ရှင်ရှိမှာ။ကျွန်တော်ဟောကြားတဲ့သူကအအုံးဆုံးစုတောင်းချက်ကကျွန်တော်ကိုယ်တိုင်ဟော
ตรุเยตตามาตะเกเวทิฐิมิมิตีสอดเสียผิดสีผู้ยังจนอเมยเนี่ยสุตองบาดะจังจนตะยาดีนามะฮ้อขึ้นมาสุตองได้สุตองได้มาทีมิยวยตีสอดเสียผิดสีบาทีมิยวยตีสอดเสียผิดสีบาโลอเมยเนี่ยฮ้อเลยบาจังทีมิไคนาเลยนกบัตตอเนี่ยทิฐิมิมิง่าโอเปียวเลยโลไม่ทินผู้โซโลชินอัตตะตาบลูเปียงเลยมาเลยเฮาเลยเนาะดาจังทีมิสีบานกบัตตะยาดีนาอาผิดเตดูทีมิสีบา ทีมีเดียเข้ามาอันนาโบบาเพลอันนาโบดูจ่าเลยสุราเทอันนาโบซีจ่าบาสิอันนาเตเต้โบมาซีจ่าตัวเรามาไอ้ดีอันนากาเตต่ารวมเฮ้ยเนาะถ้าเจ้าเจนซาพับปีตยาติดนานาทองปีโรมางานเนี่ยมาสายดูนี่เดียส่วนอัตตาเทมาบ้ามาทูบ่าวอ๋อเสียฮอเลตยาติดนานี่ได้นาทองเนี่ยปีมูมันมาเลยนี่ได้เปลี่ยนเลยวิงานเลยตุ้มยาเดียวเลยนี่ได้เปลี่ยนเลยปูเลยแต่แม่งาเตต่ารอพรูพเลยไปบาทูมาเลยบาทูมาเลยบ้ามาทูบ่าว อ๋อเจ้าสาวเราหนีได้เพราะว่าเพราะอะไรคนอายาเรื่องเลยมีเรื่องเปลี่ยวเลยเจ้าสาวน่ะเจ้าสาวพัดเลยคนอายาเรื่องตยาดีน่ะน้าท้องเลยคนอายาเรื่องแต่แม้แต่ตามันเน้นเน้นมาเปลี่ยวเลยบุษย์ส่วนบ้ามาไม่ถูกพยายามใช่ไหมอ่ะชี้นี่บ้าไปแต่ตยาดีน่ะน้าท้องเลยดัดเน้นเน้นเน้นอ่ะแต่แต่เช้าลงมาภาษาญี่ปุ่นไปตยาดีน่ะน้าท้องเลยเลยส่วนมาบ้าไป พยายามตะเคียนเต็งงวยจีมากองจีมาปีบุลูจันโอเปียวรามาวงวยจีไปมาขมิ้นขมิ้นกองจีลูชินเสบุตรบุอิญเทียมเองได้ไหมได้กูอิญลูกปะได้ลาลาลูกงกองจีอะไรไหมแต่แม้ตยานที่นานาท้องนี่ละก็ดีงวยจีกองจีอาผู้เป็นมานาท้องวันเนี่ยอัตตาจีทวายยินเจ้าผู้ยันตัวตยานที่ตนาวขันอยู่บ้านกบัตโตกูเพชรอยู่บ้านดามาดาเลยเต็งอัตตาเปียงเลยมาตะช้าตะช้ารอกองจีเลยเต็งยาวอะไรไหมเจ้ามาเชิงกองจี ป่วยกาสาวมาชิงกองจีเลยติงยาบาลเลยแต่เจ้าดีตะคงอบเปลี่ยนเปลี่ยวไหมเนาะเจ้าจะพับบีแต่ยาดีดานาทองบีมาไล่ชอบเป็นหนี้พยายามใช่ไหมอาชีนี้บ้าเสียงอากูว่าเราชินชินเลยเปลี่ยวอะไรนกบัตโตกูนายอมยานาได้ตัวมาลูกบ้านเนี่ยเจเนตุพี่บาสีเนาะเจเนลูกเปลี่ยวอะไรเด็กข่าวมันนี่อะไรตะขาชินยาบีเนาะยงจีตุเรตตาตามานกบัตโตกูเจมพูโลเลยบาร์เรเลยนกบัตโตกูเจมพูโลเลย แต่เป็นแม่เกตินเชนตยานเนี่ยเปลี่ยวแม่ส่วนเชนพูโลละมันโลบุมันโลบุเยซูคริสต์เกตินตัวบีเยซูคริสต์โลบีตัวบีอะไรเกตินเชนไปแต่แม่เกตินเชนยาตัวนี้ตัวยาวก็อัตตาเทมาเยซูคริสต์ก็เวลาโลนี่ใครรู้มียาวเลยเยซูคริสต์งานรู้เนี่ยตัวดูสีละแม่เนี่ยแต่แม่เยซูคริสต์ว่าจะนอรู้ก็เสียอยู่ตัวโลละเมาเนี่ยนะเขาบุนอจะนอรู้มียาวเราอาพี่อายุเลยตะคุชีเดียคุตลอดมา อ่างาสุรามาชีโรบูเลยเยซูคริสต์เป็นงาเทมาชีเดียด้วยเยซูคริสต์ก็เป็นงาอัตตาเลยดาแมนดูเนี่ยมาเรียนเนาะชิดตัวนี้กูมองมาโร
耶稣基督我爱他的门呢，我说的呀，没许多无数的门呢。但为咩，我念耶呀嘛，我说的呀是对的。我念耶呀也真的撇清，我也撇清说的，我念耶呀不对嘛，我也撇清是对的。今朝这马路也撇清，阿龙飘多了，冇不？耶稣基督啊，今朝这马路也第四个阿龙被飘了，遇到嘛，都啊，今朝路石油都有了，拉毛呢啦，冇不喏，毛呢啦，冇不？มหาวิญญาณรู้อัตตาเรามาคอมมิวนิตัวละก็อาศัยจันโรสกาพิโอละก็อาศัยจันโรตัวละก็อาศัยงาสุเรพิชเชมิสิโรอุลาสีบาเรงาสุเรพิชเชมิสิเรพยานที่เห็นรู้อัตตาก็จันโรกุสัยยุติยุลลาบิมาตุกุนักขันบุโมบาวงาสุเรพิชเชมิสิสิเนตีเยตานะกุบาพิเลไล่ไล่เลเลพยานที่เห็นกุตะเขนียมาท้าชินพิเตบาเดเลพยานที่เห็นกุเบียนเนียพยานที่เห็นกุตะเขนียท้าวิโรมากูเกิดแต่ตุพิเตลุลเลสวาบาเรเลลุลเลสวาญาโรอาภิจันโรล้วยมาสวาตินตนตินนี่เดตูริกาลุลเลชินออกมาจันโรมาไม่ရှိတော့အကုန်လုံးကယေရှုကကျွန်တော်တို့ကိုဘာဖြစ်လဲအသားစီးပြီးတော့มาစိတ်ယုတ်တယုတ်လို့လာဖိန်ချုပ်နေတယ်လို့ပြောနေတဲ့ပုံစံဖြစ်နေတယ်မဟုတ်ပါဘူးမဟုတ်ပါဘူးဒါကိုတတိထားပါဒါကြောင့်အတ္တာမှာနှုတ်ကပတ်တော်ကိုမကျင့်ရအောင်လားကျင့်ရမယ်ကျွန်တော်တို့ဖြစ်ကျွန်တော်တို့ရဲ့ဖြစ်ချင်းဆိုတာရှိသေးတယ်ကျွန်တော်တို့ကဖြစ်ချင်းမပြောက်သေးပါဘူးကျွန်တော်တို့ရဲ့ဖြစ်ချင်းကကျွန်တော်တို့တူးတယောက်ချင်းစီရဲ့ဖြစ်ချင်းရှိနေတဲ့အတွက်ကျွန်တော်တို့တူးတယောက်ချင်းစီကတရားသီတနာကိုကျင့်ရမယ်။ဒါပေမဲ့ကျွန်တော်တို့ကျင့်လို့ဖြောင့်မတ်တဲ့သူဖြစ်တာမဟုတ်ဘူးဖြောင့်မတ်တဲ့သူဖြစ်လို့ကျင့်တာဖြစ်တယ်။ကယ်တင်ခြင်းရဖို့ရန်အတွက်ကျွန်တော်တို့ကျင့်တာမဟုတ်ဘူးကယ်တင်ခြင်းရလို့ကျင့်ရတာဖြစ်တယ်။ဟာလေလုယာဒါကိုနားလည်ဖို့တော့လိုပါတယ်နော်။ဆိုတော့ဒီချက်ကိုဒီမှာပဲနှိကုံချုပ်ပါပဲ။ဒီကိဟောသွားတဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်လေးကဖျားရှိမှအချင်းချင်းဖြစ်ချင်းအပိုင်းသုံးဖြစ်ပါတယ်ကျွန်တော်ဒီကနေ့ပြောသွားတဲ့စကားနှခွန်ကပထမတစ်ချက်ကဆူတောင်းပြီးပြီမဲ့ယုံကြည်ခြင်းမရှိဘဲနေရင်ဖျားရှိမှအချင်းချင်းပါလို့ပြောသွားတယ်နံပါတ်2တစ်ချက်ကကျမ်းစာဖတ်ပြီးတရားသီတနာနားထောင်ပြီးမှမလိုက်လျှောက်ဘဲနေရင်ဖျားရှိမှအချင်းချင်းပါလို့ဟောသွားတယ်ဒီအချင်းချင်းရာတွေကိုကျွန်တော်တက်တာထဲမှာကျွန်တော်တက်တာထဲကနေနင်းထုတ်ဖို့ရင်ကျွန်တော်တက်တာထဲကနေမောင်းထုတ်ဖို့ရင်ဖျားသခင်ကျွန်တော်အရာအချင်းစီတိုင်းကိုကောင်းကြီးပေးမဆတော်မူပါစေတော့နကဘတ်တော်ကိုဒီမှာပဲနှိကုံချုံမှာဖြစ်ပါတယ်နားဆင်သွားတဲ့သူအရောက်ချင်းအရောက်ချင်းစီတန်းကိုဖျားရှင်တာ၍ကောင်းကြီးပေးပါစေတော့အာမင်